နဲ့လမ်းကဘုရမမနီပူလေဘကွာစားဖို့တော့ငါပြီးဝင်နေချည်ရှင်လုံးလေးမနေဘူးကွာဟာအရုကူကီတာခွေးကြီးဘူးတားလေဒီကဘူးလားတမုန်ငါဆိုင်အခွေကြီးတမုန်ဘရစ်ချဲဒါရဘင်းနကောတောက်တဲ့နခေါ်တဲ့မနီပူလေခွေးကြီးဟိုကြီးချဲအီရန်ကဲနော်တော့ဝိရန်ကလိမတန်ဒီတော့ခွေးမစ်လီဒင်းတော့တော့ရဲ့တော်မခွေးတမောခိရန်ဆန်တော့ပြောင်းနေအတူမတန်ဒိုင်းရဲ့တချောဘီကောအတူငင်းအိုင်ရဲ့မိကလမ်းတင်းရှင်ပလိုက်တဲ့အိုင်ဆိုင်တန်တာအိုင်နာဟိုင်ရဲ့ဘနီခိတာစီလုံးစီတော့ခွေးကမတိပူဒီမကဲမ်တော့လိုက်တဲ့ခွေးမရှိချာနန်လေမင်းစီတာကဲမ်တာပရိုဘလမ်တော့ထုတ်တယ်ခွေးမနီပူပဇာနဆူလာနာစက်တနာမဟာတားကဲတော့တပိကနောစီလုံးတလေးပဲအချို့လေးပဲပုဒ်မကဆူမိုင်ပါပုဒ်မကဆူဇင်တို့အတူကမချေမဖို့မပါပုဒ်မကဆူပါခတ်ပြီးတနာပါအဲဒီအကိပစ်အဲဒီကနောတပ်တကိဟိုင်ဇေဒီကဲတော့ပါခတ်ပြီးကနောစီလအဒုံနွားကနောတုံးလာတုံးဟာလကုမနာစာတီလည်းနည်းစေဟဲ့တာလေအတူကမတုံးနောအိုင်နာစမိုင်ဟာဘဇီဟိုင်တနာပါအတူဟိုင်ဇိုဟိုင်ရဲရွေအတူကဟိုင်တနာပါအိခနခနရကေဟိုင်ဇိုဟိုင်ဇာရคือคุณมาสิลักษณ์ริชีงาราง7 September ที่8ไว้ละไวรัลมาคุยกับมีเดียดาวิดีโอคลิปมาช่วยนั้นสิลงเลยกี่ซีซีตัวเล็กคนเลยสินะซีซีพูดเลยดูนะมากว่าที่จะทำยาตรีมากี่ family ซีซีตัวเล็กก็คือก็คุยกี่ยามน้อยแต่ว่าทบดูมาไว้ครับชิลงดกีมณีปูดะมณีปูดะกีมุ่งไปเรื่องทอกับชิลงดุมไปเรื่องลักปะอันดูกีมาตุ้งอินางาสายกีคุยนะทีเจ้ากีมาตุ้งนะชิลงมันผู้สื่อสินเองกีคุยกีเมมเบอร์สินไอ้สามารถเอ็กซ์เพรสเตนีอันดูนะทีกระจายว่ามาตุ้งดะคุยกีนาวบริจิตหายรีบางาสายกีออดิโอกีคลิปตาไปเรื่องจัลลีบะคุยนาวชินีคุยแฟมิลี่ดะลาอ่างาคุยกามายน์โตกโนโคปโนกันดีนวายเทเบลัยအစင်မထောက်ပရာထောက်တပရာဟိုင်ဝေကြီး ground reality ကိုအခုဟိုကြီးနောက်ကဖမင်းနေရည်ဒါဒီနောက်ကသမင်းမမတ်ခရမယမ်ချင်းတော့ပါဒီရတဲ့စုချင်းတော့ငါအမဒီမနဟိုင်ရင်ဒုကလီဒီဟိုင်ရင်တော့ခိုလင်းနော်ဟိုင်ဝေကြီးတန်ဆန်လေဒီကမရခစ်တာခွေကြီးစမိုင်းနထောက်ပါစီရမ်နဝိုင်တပနီတူဘူထောက်ခရဲဒီဘူဟိုကြီးလေဒီကခွေကြီးဘရဒရစ်နာမကြီးကမိုင်းနဲ့တော်ရင်တော့ကရီတကြီးထိုးလိုက်ပြီနော်အတူကမွန်တကရီကနာနကရီဟာရမ်မနော်စီဟိုင်ဘတ်ဂျက်ကိုဂရောင်းရီလတီကြကိုတီချင်ဘလက်ဆပ်နီမယံသူစုခွေပေနစ်လိုက်တနပါနတကနာခွေကြီးခနချင်တဲ့ထုတ်တဲ့နဘကြီးအတို့ခွေနောက်တကြီးပြစ်တကြီးတမင်းစီငါစီတန်းတရက်စက်တင်ဘာ2024ဟိုင်ဘနမင်းစီတိုင်းလန်ကိုပုဒမမနီပူလေဘကွာစားဖို့တကပြီးဝိုင်းနေချည်တူကမရှုံရှီလုံကြီးလေဒီဘကွေကြီးရှီလုံစတူဒန့်ဇူလုံကြီးစတူဒန့်အော်ရန်ရှင်ဂျေရှိမကုနမချူအိုင်ငါပြီးဝိုင်းနေချည်မခွေမယမ်လာပြီးသူနာအိုက်ဘူဂျန်တန်ဒီဘအဲဆိုရှင်ပုဒမချေလာပြီးသူနာအိုက်ဘူဂျန်တန်ဒီဘရှိလို့ထားချည်မတုန်ဒမူဟနာအိုင်နာရှုမထောက်ချတောဒနာမအိုင်နာလေဘမယမ်အိုင်နာဟိုင်ဂျေကိုကြီးဝါတီတဲ့ဇာတိခေါ်လဲဒါရောဘီနပေါ်တာအဲ့ဒီကတော့ဒီချင်းကိုပြောမယ်။အဲ့တော့အဲ့ဒါကတန်းကတော့တော်ပြီးထပ်ချောင်းလို့ပြီးကွာ။အဲဆက်နေမိသားစုလေးမျိုးကိုပြောကြမယ်အမတိုင်းပါလေ။ခွေးရှိတော့ငါမသိအမစုံခွေးလေးမျိုးကမတိခွေးမျိုးတော့အိရန်ကအင်တလေးတဲ့ကဲတဲ့ထုတ်တယ်။အဲ့တော့ခွေးတောင်မီမင်းကတော့ဒါပြောတယ်။အဲ့ဒီမင်းကစမာဒီဂျစ်